ပျော်မြင့်ချက်တစ်ခုလာတော့မှဒီပေါ်နဲ့တူပြောင်းလဲလိုက်ပါဒီပေါ်နေပြီကြောက်နေသည်ဘီဘယ်တော့လေးပြီလားရန်ကုန်မန္တလေးအမြန်လမ်းမှာအခုနှစ်နှစ်ဆိုင်ပိုင်းကပြက်ခဲ့တဲ့ high age မြင်လောက်မှုမှာအသက်ဆင်ကျင်ရေးတဲ့ကာသမားကိုပုံမှန်တခုနဲ့ဆွေးနွေးတင်လိုက်ပါပြီပေါ်ဆမှုလူသေးမှုနဲ့အများပိုင်းလမ်းမှာရင်းမစင်မချင်မောင်းနေမှုတို့နဲ့ဒီကနေ့ဒီဇင်ဘာလ29ရက်ကလေကူးမြင့်နဲ့တရားရုံးမှာဆွေးနွေးတင်ခဲ့တာပါအခုနှစ်ဇန်နဝါရီလ21ရက်မနေ့ပိုင်းကအမြန်လမ်းကြီးမှာနေပြည်တော်ကနေရန်ကုန်ဘက်ကိုမောင်းနေလာတဲ့ဟဲ့အမျိုးသားချင်းဟာအမြန်လန်း၄မိုင်၂ဖားလုံးမှာလမ်းလေအလူမီနီယံဘောင်ကိုတိုက်မိရာကမီးလောင်ကျွမ်းခဲ့ပြီးအမျိုးသမီး၇ဦးနဲ့အမျိုးသား၁ဦးစုစုပေါင်း၁၀ဦးသေဆုံးခဲ့ပြီးတရားစွဲခံရသူကတော့လွတ်မြောက်ခဲ့တာပါဒီမှုနဲ့ပတ်သက်ပြီးဒီဇင်ဘာလ15ရက်ကနှစ်ဖက်စစ်နေတွေရဲ့ဆောင်ရွက်ချက်တွေကိုကြေညာခဲ့တာဖြစ်ပါတယ်တဲလိုစစ်နေကဆွေရတင်ဖို့စောက်ခဲ့ပြီးတရားစွဲခံထားရသူရဲ့စစ်နေကတော့တရားစင်လွတ်ပေးတဲ့ကြောင်းရှင်းထားခဲ့တာပါနှစ်ဖက်စစ်နေတွေရဲ့ဆောင်ရွက်ချက်တွေကိုကြေညာပြီးတဲ့နောက်ဒီကနေ့မှတော့ဆွေရတင်ဖို့တင့်မတင့်ကိုတရားရုံးကစိုးပြလိုက်တာပဲဖြစ်ပါတယ်Yeah.